Okay, TBH Labs နဲ့ကြိုဆိုပါရစေဒီနေ့မှာတော့ Asus ရဲ့အကျန်းစား gaming laptop တစ်လုံးနောက်ထပ်တစ်လုံးပါเนาะထပ်ပြောပြမယ် Strix series ကမှာသူက Asus မှာ tough တက်ပိုကောင်းတယ် Zephyrus တွေလောက်လဲဈေးမကြီးတဲ့ balance ဖြစ်နဲ့နာမည်ရပြီးသား series ဒီလောက်ပြောလိုက်မယ်ဆိုတော့ဘာဖြစ်မလဲ rank သိပြီလို့ထင်တယ်ဒီနေ့ showcase လုပ်မယ့်ကောင်က Strix G17 performance ရော build quality ရောတော်တော်ကောင်းတယ် RGB lighting အပြည့်အစုံနဲ့လုံးဝ gaming ဆန်တဲ့ looks and feel ကိုပေးတဲ့ laptop ရဲ့အပေါ်ဘက်ချမ်း lid ကို metal နဲ့လုပ်ပေးထားတယ်အောက်ဘက်ကတစ်ခုလုံးကတော့ plastic ဒီ laptop ကိုမားကြည့်ရင်ပဲဖြစ်ဖြစ်ဖိကြည့်ရင်ပဲဖြစ်ဖြစ်အတန်မြင်နေတာတွေ flex ဖြစ်နေတာတွေတခုမှမရှိဘူးတော်တော်လေးမာတယ်ကျန်းခံတဲ့ vibe မျိုးကိုရတယ်အဖုံးပေါ်မှာရောဒီပုံမှန်ဆိုရင်မမြင်ရတဲ့အောက်ဘက်ချမ်း rubber feet တွေမှာရော SN အယောင်လေးတွေထည့်ပေးထားတာစလုံးလေးတွေထည့်ပေးထားတာတွေကဒီလေးကြတယ် hinge ကလည်း strong and smooth ဖြစ်တယ်တော်တော်လေးငြိမ်တယ်လက်တစ်ဖက်ထဲနဲ့လည်းဖွင့်လို့ရတယ်အနောက်ဘက်ကို130 degree လောက်ထိအများဆုံးလှန်လို့ရတယ်ဒီ lid ရော chassis ရောတစ်ခုလုံးက dark gray ဆိုတော့သူက RGB တွေမလင်းခင်အထိက minimum ဖြစ်တဲ့လောက်ဖြစ်တယ်လို့ပြောလို့ရတယ်ပေါ့နော်ဒီ laptop ရဲ့အနောက်ဘက်ချမ်းဒီ space theme လိုမျိုးအမဲအောက်ခံပေါ်မှာအစိမ်းရောင်အဆက်လေးတွေထည့်ထားတာ personally တော့တိတ်သဘောမကျဘူးနည်းနည်းလေးကလေးဆန်တယ်လို့တော့ခံစားရတယ်အဲ့ဒီအစားအမဲဒါမှမဟုတ်အစိမ်းပြောင်ဆိုလို့ရှိရင်ပိုလှမယ်လို့ထင်တယ်ဒါတော့ကြည့်ရတဲ့သူနဲ့ပိုဆိုင်ပါတယ် lid မှာပါတဲ့ ROG logo ကမီးအဖြူလေးလင်းတယ် case ရဲ့အောက်ဘက်ချမ်းမှာ light bar တစ်ခုပါတယ်အဲ့ဒီ light bar ကို keyboard က RGB အရောင်နဲ့တူအောင်လဲထားလို့ရတယ်ဒါမှမဟုတ်တက် configure လုပ်ချင်လဲလုပ်လို့ရတယ် light bar ကအရှေ့တင်မဟုတ်ဘဲနဲ့ဘေးနှစ်ဖက်အထိပါလင်းတယ်ဆိုတော့ညဘက်မှောင်နေတဲ့အချိန်ဆိုလို့ရှိရင်တော်တော်လင်းတယ်မီးပြင်အဲ့ဒီမီးနဲ့ပါထုံးလို့ရတယ်ဗျာရှောင်းတော့တာနော်ဘယ်လောက်မှခံမှာမဟုတ်ဘူး battery က port တွေကိုလည်းတော်တော်လေးစုံစုံလင်လင်ထည့်ပေးထားတယ်နောက်ဘက်ချမ်းမှာ power LAN video အကုန်ရတဲ့ USB-C Gen 2 port 2ခု HDMI 2.1 port အကောင်တွေပါတယ်ဘယ်ဘက်မှာ USB Type A 3.2 Gen 1 port 2ခုရဲ့ audio jack ရပါတယ်ဆိုတော့ card reader လောက်ပဲမပါဘူးလို့ပြောလို့ရတာပေါ့နော် keyboard နဲ့ trackpad မှာကတော့အပြောင်းအလဲအများကြီးမရှိဘူးကျွန်တော်တို့မြင်မှုနေကြ ROG ၄ယောက်ပဲ power key RGB control ရတယ် ROG ရဲ့ keyboard ၄ယောက်ကထုံးစံတိုင်းပဲနေရာအတန်အသင့်ကြဲကြဲနဲ့သုံးလို့ကောင်းတယ် number လိုချင်တဲ့သူတွေအတွက် number ပါမယ် arrow key လေးကိုလည်း size ခက်သေးသေးလေးလုပ်ထားတာတော့ gaming laptop တစ်လုံးအနေနဲ့မှတိတ်အားမရဘူး key travel အတန်အသင့်နဲ့မပြော့လုံးမမာလွန်လက်ခံပေးလို့ရတယ် key ကိုစီမညာဖြစ်တာလည်းမရှိဘူး accurate ဖြစ်တယ် trackpad ကတော့နည်းနည်းသေးတယ်gesture တွေကိုကောင်းကောင်းသုံးလို့ရတယ်ဆိုတဲ့အနေထားလောက်ပဲ glass ကိုမှာအပေါ်မှာ texture နဲ့လေးထည့်ပေးထားတဲ့ surface မျိုးဆိုတော့သုံးရတာတော့အဆင်ပြေပါတယ်ဒီ laptop ရဲ့အထူက 30.8 mm လောက်ရှိတယ် 2.77 kg လေးတယ် power brick က 0.8 kg ထက်လေးအောင်မယ်ဆိုတော့ဟိုဒီခဏတည်သွားလို့ကောင်းမဲ့ laptop မျိုးတော့မဟုတ်ဘူးဒါပေမဲ့စဉ်းစားကြည့်ရင် 17.3 inches gaming laptop တစ်လုံးအနေနဲ့ရှိတဲ့အနေထားတော့ရှိတယ်သူရဲ့ display က 16:9 ratio မှာ 1440p 240Hz IPS panel sRGB ကို 99.8% Adobe RGB 85.2% 98.7% DCI-P3 coverage ရှိတယ်ဆိုတော့ color လည်းမှန်တယ် contrast တွေ viewing angle တွေလည်းကောင်းတယ်တခုပဲ brightness က350 nits အထိပဲရတယ်အောက်တော့မှာတိတ်အားမရတာမျိုးဖြစ်ကောင်းဖြစ်နိုင်တယ်3 millisecond response time ပါတာတွေ G-Sync ပါတာတွေ 240Hz ရတာတွေအဲ့ကောင်တွေက gaming အတွက်တော်တော်လေးကောင်းတယ် Facebook တို့ Twitter တို့ကို scroll လုပ်နေတဲ့အချိန်မျိုးမှာတော့မှပဲ very smooth ပဲเนาะshare ပဲ speaker ကဒီ laptop မှာ button firing speaker နှစ်ခုပါတယ်ဆိုတော့အတန် quality ကကောင်းတယ်လို့တော့ပြောလို့ရတယ် 80% လောက် volume လောက်အထိကို distortion ဖြစ်တာမရှိဘူး bass ကတော့မဆိုးစလောက်လေးနေတယ် clarity ကတော့ကောင်းတယ်Okay ဒီ laptop ရဲ့နောက်ထပ်ကျန်းတဲ့တစ်ချက်ကသူ့ရဲ့ performance Ryzen 9 7845HX processor သူက5 nanometer fabrication နဲ့လုပ်ထားတာ12 core 24 thread အကုန်လုံးက performance core တွေကြီးပဲ Intel လိုမျိုး hybrid design မဟုတ်ဘူး sustain performance မှာရေလေကောင်းတယ် power လည်းရေလေစားတယ် turbo mode မှာ CPU only အတွက်ကို 110W 125W အဲ့လောက်အထိကိုသွားနိုင်တယ် sustain power 115W လောက်အထိကိုသွားတယ်ဆိုတော့သူ့ရဲ့ performance ကအရင် generation ဒီ Ryzen 9 6900HX အထိနှစ်ဆလောက်ပိုကောင်းတယ်လောလောဆယ်မှာအမြန်ဆုံး laptop CPU တွေကတခုလို့ပြောရင်မမအောင်ပြောရရင်ဗျာအရင်နှစ် desktop CPU ပေါ့နော် Core i9 12900K အဲ့လောက်ကိုကောင်းတယ်ကျွတ်စင် laptop CPU လို့တော့မထင်ရဘူး GPU အတွက်ကတော့ကျွန်တော်တို့ရတဲ့ unit မှာက RTX 4060 8GB နဲ့လာတယ်ဒီ Strix G17 lineup မှာ 4070 version ကအမြင့်ဆုံးပဲကျွန်တော်တို့ရထားတဲ့ 4060 ကလည်းတော်တော်လေးတော့ capable ဖြစ်ပါတယ်
GPU အတွက်ကို max TDP က120ကနေပြီးတော့140 watt လောက်ထိရတယ် CPU plus GPU max TDP က185 watt ရမယ်ဆိုတော့ gaming မှာ The Last of Us တို့ Resident Evil 4 remake တို့ Hogwarts Legacy တို့လိုမျိုး2023 title တွေကို 1080p Ultra မှာ50-60 FPS ဝန်းကျင်လောက်ရမယ် Assassin's Creed Valhalla တို့ Horizon Zero Dawn တို့ GTA 5 တို့လိုမျိုးနည်းနည်းဒိတ်အောက်နေပြီဖြစ်တဲ့ old title တချို့ကို Quad HD display မှာ Ultra နဲ့70-80 FPS ဝန်းကျင်လောက်ရတယ် CSGO လိုမျိုး shooting game တွေမှာဆိုလို့ရှိရင် Quad HD လောက်မှာ380 FPS လောက်ထိရတယ်ဆိုတော့ 240Hz display ကိုကောင်းကောင်းလေး advantage ယူလို့ရတယ် Max switch လည်းပါတယ်ဆိုတော့ gaming မှာ dedicated GPU ပဲတည်တံ့သုံးတယ် iGPU ကို pass through လောက်တာပါမရှိဘူး Okay ဆိုတော့ CPU နဲ့ GPU benchmark တွေကိုအခုဒီမှာပြထားတယ်တာမန်ပိုင်းတော့ကို Asus ကဒီ dual fan quad radiator heat pipe တွေကိုအရေးကြီးတဲ့ component တွေပေါ်ကနေပြီးတော့အုပ်ပေးထားတယ်သူ့ထက်ဈေးပိုကြီးတဲ့ Strix G17 မှာသုံးတဲ့ vapor chamber cooling လောက်တော့မကောင်းဘူးဆိုပေမဲ့ဒီ GPU CPU ကနေပြီးတော့ထုတ်ပေးတဲ့ heat ကိုကောင်းကောင်းမွန်မွန်လေးအေးအောင်လို့တော့ထားပေးနိုင်တယ်ပေါ့နော်ဆိုတော့ fan noise ကို turbo mode နဲ့ performance mode နဲ့ကိုဒီမှာနှိုင်းပြမယ်battery life ကတော့ကောင်းတဲ့ထဲမှာမပါဘူးမိတ်ဆွေပေါ့နော်90 watt hour battery ထည့်ပေးထားတယ်ဆိုပေမဲ့ AMD ရဲ့ဒီ CPU က performance core တွေရွေးမှုလို့ efficiency ဘိုင်းမှာအားနေတယ် normal usage မှာ4နာရီဝန်းကျင်လောက်အများဆုံးရမယ် gaming ဆိုရင် game မှာမူတည်ပြီးတော့တနာရီခွဲလောက်ပဲဆိုတော့လောဆယ်မီးပြတ်နေတဲ့အချိန်တွေက Intel ရဲ့13 Gen CPU ပါတဲ့ laptop တွေလိုမျိုး battery life မကောင်းဘူးပေါ့နော်အဲ့ကောင်တွေကတော့ပို့ပြီးတော့ရွေးချယ်စရာဖြစ်ကောင်းဖြစ်နိုင်တယ်တော်သေးတာတစ်ခုက charging speed က0 to 100ကိုသူ့မှာပါတဲ့280 watt power break နဲ့ဆိုလို့ရှိရင်2နာရီဝန်းကျင်လောက်ပဲသွင်းရမယ် USB-C charging တွေကလည်း100 watt အထိ support လုပ်တယ်60 watt laptop power bank နေနဲ့လည်းအားသွင်းလို့ရကောင်းရနိုင်တယ်ဒါပေမဲ့တစ်ခုရှိတာ USB-C နဲ့အားသွင်းမယ်ဆိုလို့ရှိရင် turbo mode သုံးလို့မရဘူးဆိုတော့သူ့ရဲ့ရောင်းဈေးကအခုဒီမှာပြထားတဲ့အတိုင်းပဲဆိုတော့အဆုံးသက်ပြောရမယ်ဆိုရင်ဒီ Strix G17 က Premiere Pro လိုမျိုး CPU usage များများသုံးတဲ့ software တွေများများသုံးမယ်ပေါ့နော်ပြီးတော့gaming အပြင် streaming မှာနည်းနည်း CPU headroom လေးခြံထားခြင်းတယ်ဆိုလို့ရှိရင်တော်တော်လေးမိုက်တယ်အားရချက်အနေနဲ့က battery life လို့ပြောလို့ရပေမဲ့တေချာပြန်စဉ်းစားကြည့်ကြပါလို့ပေါ့နော် gaming laptop လေဘယ်သူက battery life ကိုစိတ်ဝင်စားလို့လဲပေါ့နော်ခင်ဗျားတို့တော့စိတ်ဝင်စားရင်စိတ်ဝင်စားမှာပေါ့ဆိုတော့ဒီ ROG Strix G17 ကိုခင်ဗျားတို့ဘာတွေသဘောကျလဲဘာတွေသဘောမကျဘူးလဲကျွန်တော်နဲ့အမြင်မတူတာတွေရှိတယ်ဆိုလို့ရှိရင်လည်းအောက်က comment တွေမှာဝင်ရောက်ဆွေးနွေးညှိနှိုင်းလို့ရပါတယ် Okay နောက်နေ့မှတွေ့တော့ပေါ့